ကျွန်တော်1985ခုနှစ်စက်တင်ဘာလ18ရက်နေ့မှာဝေးဖွားခဲ့ပါတယ်ဖေဖေဦးခိုင်ဝင်းမေမေတော်နီလာသိမ့်မြင့်နဲ့ကျွန်တော်မှအရန်ရှိစရာကောင်းသောညီလေးကောင်းသူခိုင်ဝင်းမြမလေးဟိဇန်သူခိုင်ဝင်းတို့ရှိပါတယ်အမှုပညာလောကထဲကို18နှစ်သားမှစတင်ဝင်ရောက်ခဲ့ပြီးစကားရေးအများကြီးရိုက်ခဲ့တယ်ရွှေမိုးသေးရုပ်ရှင်ဇာတ်ကားနဲ့ပြည့်တတ်တွေပို့ပြီးလက်ခံတဲ့ဉာဏ်ပညာရှင်တယောက်အဖြစ်ရည်တည်ခွင့်ရလာခဲ့တယ်။၅နှစ်တာအနုပညာအလုပ်တွေလုပ်ခဲ့တယ်။အနုပညာကြောင့်ကျွန်တော်ကိုချစ်သောပြည့်တတ်တွေအများကြီးရလာခဲ့တယ်လို့အနုပညာနဲ့ပတ်သက်ပြီးတော့လဲကျွန်တော်ဘဝအတွက်အရင်အရေးကြီးသောကျွန်တော်အရင်ချစ်သောကျွန်တော်အတွက်ဆိုအမြဲတမ်းရည်တည်ပေးတော်တငယ်ချင်းပေါင်းမြတ်များစွာမိတ်ဆွေပေါင်းမြတ်များစွာရရှိခဲ့တယ်။2009ခုနှစ်ဩဂတ်လမှာအမေရိကန်နိုင်ငံထွက်ခွာသွားခဲ့တယ်။ State University of New York ဒယ်ဟိုင်းမာဟိုတယ်မန်နေဂျမန့်မေဂျာကိုကျွန်တော်သင်ယူခဲ့တယ်။ကမ္ဘာတစ်ဝှမ်းလုံးကလာတတ်တဲ့ကျောင်းသားတွေအများကြီးနဲ့လည်းခင်မင်ခွင့်ရခဲ့တယ်။မိတ်ဆွေတစ်တွေဘုဒ္ဓဒါရီအသိပညာရဲ့အများကြီးတို့ပွားခဲ့တယ်။တနည်းနေတော့ဒီရောမျိုးပေါ်မှာရှိတဲ့ Barclay College ကို Business Management Major နဲ့ပြောင်းလဲပြီးသင်ယူခဲ့တယ်။2013မေလမှာ Business Management Major နဲ့ Barclay College ကနေဘွဲ့ရရှိခဲ့တယ်။နိုင်ငံတကာအသိအမှတ်ပြုတဲ့ဘွဲ့ရပညာတတ်ကြီးတစ်ယောက်ဖြစ်အောင်ပြုစုပြူထောင်ထိတ်ကြောင်ထောက်ပံ့ပေးတဲ့ဖေဖေနဲ့မေမေရဲ့ကျေးဇူးကိုဒါအမြဲတမ်းဦးထိပ်ထားပါတယ်စီကံကြီးတဲ့ကျွန်တော်ရဲ့ဖေဖေနဲ့မေမေသာသမီ3ယောက်လုံးအပေါ်ဘွေရပညာတတ်တွေဖြစ်တဲ့အထိအရန်တာဝန်ကျေခဲ့ပါတယ်နယူးယောက်မှာနေဂျိမ်းစ်ဖရန်ကိုဖွင့်တဲ့အနုပညာသင်တန်းကျောင်းမှာတက်ရောက်ခဲ့တယ်မဂ္ဂဇင်းတစ်ခုလည်းရကူးခွင့်ရခဲ့တယ်မြန်မာနိုင်ငံကို9နှစ်ကြာမှပထမအဦးဆုံးအချိန်ပြန်လည်ရောက်ရှိလာခဲ့တယ်။လွန်ခဲ့သောတစ်နှစ်ခွဲအားစပြီးကျွန်တော်ဝါသနာပါတဲ့အစိုးရတရားဝင်ဘဝကိုစတင်ဖို့ဆုံးဖြတ်ခဲ့တယ်။ကျွန်တော်ရဲ့ပထမအဦးဆုံးတစ်ခုတော့ Album 18ကိုစတင်စီစဉ်ခဲ့တယ်။အနုပညာအလုပ်တွေတချို့ပြန်လုပ်လာခဲ့တယ်ရှင်နှစ်ကြာမှနေထုံရသည်ဘွားရုပ်ရှင်စကားကိုပြန်လဲရိုက်ကူးခဲ့အိမ်မက်တော်မမက်ရေးခဲ့တဲ့အိမ်မက်တစ်ခုတကယ်ဖြစ်ခွင့်ရလာခဲ့တယ်နေထုံရသည်ဘွားရုပ်ရှင်စကားကိုအမေရိကန်နိုင်ငံနယူးယောက်မြို့နယ်လော့စ်အိန်ဂျလိစ်တို့မှာရုပ်တင်ပြသခဲ့တယ်ကျွန်တော်ဘဝအတွက်တော့မှတ်တိုင်တစ်ခုပါထိုခွင့်ရေးကိုပေးခဲ့တယ်ထောက်လို့သူကိုငင်းချမ်းကျော်ဒရိုက်တာကိုညိုမင်းလွင်ဦးရန်ရုပ်ရှင်ထောက်လို့ရင်းနဲ့ပေးထုံတစ်ဖွဲ့သားလုံးကိုကျေးဇူးအများကြီးတင်ရှိပါတယ်ပထမအဦးဆုံး Album 18ကို November 18မှာပရိသတ်လက်ထံအောင်မြင်စွာဖြန့်ချိနိုင်ခဲ့ပါတယ်အိမ်မက်များကိုအကောင့်တွေပေါ်ရှင်တဲ့လူငယ်တရားဘဝဆိုတာလှေကားတစ်တည်းဖြစ်မယ်ဆိုရင်ဟောအဆုံးစားမရှိတဲ့မြင်ကွင်းချေကိုမြင်ဖို့အတွက်ကျွန်တော်လုံးဝအရှုံးမပေးဘဲဆက်လက်ချီတက်နေအောင်မှာပါကအားလျော်စွာကိုယ်စီရဲ့ဟင်းရဲ့ကျေးဇူးကြောင့်မြန်မာနိုင်ငံကိုစားပြုပြီးမစ္စတာသင်းဝေါ်ပြိုင်ပွဲကိုဖိလစ်ပိုင်နိုင်ငံမှာရှင်ပြိုင်ဖို့အခွင့်အရေးရလာခဲ့တယ်Guests to arrive.
နိုင်ငံတကာမှပြိုင်ပွဲဝင်များနဲ့အတူဘဝမှာတစ်ခါမှမကြုံဘူးသေးသောအထွေချုံတစ်တွေမိတ်ဆွေတစ်တွေအဆက်အသွယ်ကောင်းတွေအများကြီးရရှိလာခဲ့တယ်။သွားရောက်ရှင်ပြိုင်မယ်ဆိုကြတဲ့အဝေဖန်တိုက်ခိုက်တာတွေအများများခဲ့တယ်။ကျွန်တော်သွားရောက်ရှင်ပြိုင်ခြင်းနဲ့ရည်ရွယ်ချက်တွေအများကြီးပဲ။ကျွန်တော်အတွက်တင်မကနောက်ထပ်မျိုးဆက်တစ်တွေအတွက်လည်းအထကူရဲ့အကူအညီတွေအများကြီးပေးနိုင်မယ်။အဲဒါကြောင့်ဘသူတွေဘလောက်ပဲဝေဖန်ဝေဖန်ကျွန်တော်ရှေ့ဆက်တိုးခဲ့သူသားတွေကိုသမိုင်းကိုရေးကြတယ်ကျွန်တော်ရေးချေတော့ကျွန်တော်ရဲ့တမိုင်းမှာလူသားတွေပေါ်အကျိုးပြုတော့လူတွေလေးစားအားကြရတော့နောက်ထပ်မျိုးဆက်တစ်တွေကိုကူညီဝေမျှပေးနိုင်တော့လူတယောက်အဖြစ်နဲ့သာကျွန်တော်တမိုင်းကိုလှပစွာရေးချေသွားပါမယ်ကျွန်တော်ရှင်ပြန်ရတဲ့နောက်ထပ်ရည်ရွယ်ချက်တစ်ခုဟာကျွန်တော်ချစ်တော်ကျွန်တော်ရဲ့မိဘအတွက်ပါသူရသည်ဖြစ်စီမရသည်ဖြစ်စီစိတ်အောင်မှာလက်ခုပ်တီးပြီးပျော်နေမဲ့အမေရဲ့အပြုံးဟာကျွန်တော်တို့တော့အဖုံးမဖြစ်နိုင်တဲ့စုပဲလို့ခံယူပြီးရှင်ပြိုင်ခဲ့တယ် Ladies and gentlemen Lord Mr.အချက်ကြီးတဲ့လူသားတိုင်းအောင်မြင်ကြတယ်။ကြိုးစားမှုတွေအရာထင်ကြံခဲ့ကြတာလူတွေအားလုံးရဲ့ဆန္ဒပါ။ကျွန်တော်တခါမှကံမကောင်းခဲ့ဘူးပါဘူးဘဝမှာတခါမှလည်းပထမမရခဲ့ဘူးပါဘူးကျွန်တော်အတွက်ကျွန်တော်ရဲ့မိဘအတွက်နောက်ထပ်မျိုးဆက်တစ်တွေအတွက်ကျွန်တော်ချစ်တော်မြန်မာနိုင်ငံအတွက်ကျွန်တော်ဆက်လက်ကြိုးစားသွားပါမယ်။နောက်ထပ်နှစ်တွေအများကြီးကြာလာတဲ့အခါမှာမစ္စတာတိုဇင်ဝေါ်ရဲ့တမိုင်းကြောင်းမှာမြန်မာနိုင်ငံကပြိုင်ပွဲဝင်တစ်ယောက်ကိုဝင်နာအဖြစ်ပေးခဲ့တဲ့အတွက်မြန်မာနိုင်ငံကုန်သိက္ခာအနေနဲ့ရောမစ္စတာတိုဇင်ဝေါ်ရဲ့ကုန်သိက္ခာအနေနဲ့ရောကျွန်တော်ဒီအသုံးချတော့လူတွေပေါ်အကျိုးပြုတော့ကျိုးဆက်တစ်တွေအတွက်ရိုးမော်ဒယ်တယောက်ခေါင်းဆောင်ကောင်းတယောက်အနေနဲ့ထာဝရရည်တည်သွားနိုင်အောင်ကျွန်တော်တန်ဖိတ်တန်ချပြီးဆက်လက်ကြိုးစားသွားပါမယ်ကျွန်တော်အမေအရန်ပျော်နေတာကိုကြည့်ပြီးကျွန်တော်အရန်ပီတိဖြစ်ရပါတယ်အဲ့လိုပဲဖေးသာရှိနေသိကောင်းပါပဲလို့ကျွန်တော်တွေးမိတယ်ကျွန်တော်ဖေကိုမြေစီကျင်လိုက်တာဖေပြုံနေမှာပါဖေကောင်းခဲ့ပုံတနည်းအားနဲ့ကြည့်ပြီးသူရဲ့သားအတွက်ဂုဏ်ယူနေမှာပါတနည်းနည်းတစ်ချိန်ချိန်ဖေနဲ့ပြန်တွေ့ခွင့်ရလို့ရှိရင်ပြောစရာစကားတွေအများကြီးဖေကိုကြွားစင်တာတွေအများကြီးတိုင်းအောင်မြင်မှုတွေတဝေးတစ်ပိုက်ကြီးကိုဖေးယူသားပြောပြပါဦးမယ်ဖေးကြီးစီရှိမှာအားပေးနေတယ်သူ့ရဲ့သားအတွက်လက်ခုပ်တွေတီးပေးနေတယ်လို့စိတ်ထဲမှာမြင်ရောင်လိုက်
ကျွန်တော်ကိုကျွန်တော်ယုံကြည်မှုပိုရှိစေတယ်။ဘဝမှာနောက်တစ်ခါပြန်မရနိုင်တဲ့အမတ်တရားပေါင်းများစွာတန်ဖိုးဖျက်မရနိုင်တဲ့အခိုက်အတန့်ပေါင်းများစွာကိုချစ်တဲ့သူတွေအဲ့ဒီအခိုက်အတန့်လေးတွေကိုကျွန်တော်လည်းတူတူဖျက်ဆီးခဲ့ကြတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်နောက်တစ်ချိန်လူလောကကြီးမှာမရှိတော့တဲ့အခါကျရင်လေဒီပုံရိပ်ကလေးတွေဟာမစ္စတာထရူဇင်ဝေါ်ရဲ့သမိုင်းကြောင်းမှာရောလူတွေအားလုံးကိုပျော်ရွှင်မှုပေးခွင့်ရတဲ့အတွက်ကိုထာဝရအမတ်တရားအဖြစ်ဒီရှိနေမှာပါ